ta ve ga we cho re ha cho dhamma နေ့စဉ်အချိန်တိုင်းအကြောင်းအမျိုးမျိုးနဲ့အချိန်တွေကုန်ဆုံးနေတဲ့လူသားတွေအတွက်ချမ်းသာဒုက္ခအမှန်စင်စစ်ရရှိနိုင်ဖို့လောဘဒေါသမောဟတွေထာဝရချုပ်ငြိမ်းနိုင်ဖို့ခန္ဓာအရှိကိုဉာဏ်အသိနဲ့နှလုံးသွင်းကြည့်ပါစိတ်ဆိုတာထားတဲ့အာယုံမှာကြာကြာမနေတတ်ဘဲအပြင်းရောက်ရောက်သွားတတ်ပါတယ်ပြန့်လွင့်နိုင်ကိုတည်နေတဲ့စိတ်ကဉာဏ်အသိရှိနေတာပါကိုယ်စိတ်ကလေးဟာတည်ငြိမ်လာပြီးတဘာဝတရားကိုကြည်လင်စွာမြင်လာပြီးဆိုရင်စိတ်ထဲမှာကျေနပ်မှုတွေနဲ့ပီတိထာဝရငြိမ်းချမ်းမှုရရှိမှာပါထာဝရငြိမ်းချမ်းမှုကစိတ်မှာပဲရှိနေတာပါဒီစိတ်ကိုဝိပဿနာနဲ့ရှုမှတ်ကြည့်ပါရုပ်နာမ်ခန္ဓာထင်ရှားရာပေါ်ရမပြတ်ရှူရမည်ခန္ဓာကိုယ်ကိုနှစ်မျိုးခွဲကြည့်ရင်ရုပ်ခန္ဓာနဲ့နာမ်ခန္ဓာလို့နှစ်မျိုးနှစ်စားရှိပါတယ်ရှူမှတ်တဲ့အချိန်ခါမှာထင်ရှားလာတဲ့ရုပ်ထင်ရှားလာတဲ့နာမ်ပေါ်လွင်လာတဲ့ရုပ်ပေါ်လွင်လာတဲ့နာမ်ကိုအဆက်မပြတ်ရှူမှတ်ရပါမယ်ရှူမှတ်တယ်ဆိုတာကိုယ့်ရဲ့အသိဉာဏ်မှာထင်အောင်မြင်အောင်ကြည့်နေခြင်းပါစိတ်ထဲကရွတ်ဖက်နေတာနှုတ်ကနေရွတ်ဆိုနေတာမျိုးမဟုတ်ပါဘူးအဆက်မပြတ်အောင်ရှုမှတ်နေရမယ်အာယုံမှာမြင်အောင်ကြည်နေပါကိုယ်မှာထင်ရှားတတိထားရုပ်တရားလို့ရှုရမည်ဒီခန္ဓာကိုယ်မှာတတိထားပြီးစောင့်ကြည့်တဲ့အချိန်မှာခန္ဓာကိုယ်မှာပေါ်လာတဲ့သဘောတရားသည်ရှုတရားပါဒီခန္ဓာကိုယ်မှာထင်းထင်းရှားရှားဖြစ်နေတယ်ဖြစ်လာတယ်တတိတော့ထားရမယ်ခန္ဓာမှာတတိထားခန္ဓာမှာတတိဆိုင်တတိလေးခန္ဓာမှာကက်လိုက်တဲ့အချိန်ခါမှာကိုယ်မှာထင်ရှားတဲ့သဘောတရားတွေပေါ်လာမယ်အဲ့ဒီသဘောတရားတွေဟာရုပ်တရားပါကိုယ်မှာဖြစ်ပေါ်နေတဲ့သဘောတရားသည်ရုပ်တရားပါကိုယ်မှာပေါ်နေတဲ့သဘောတရားတွေကိုကြည်နေပါကိုခန္ဓာကိုကိုအာယုံပြုကဆံပြားကနေခြေပြားတိုင်အောင်တလံမြလောက်သောခန္ဓာကိုမှာဘလို့သဘောတရားတွေပေါ်လာမလဲပေါ်နေမလဲလို့စောင့်ကြည့်သတိထားကြည်နေပါခန္ဓာကိုမှာသတိလေးနဲ့စောင့်ကြည့်နေပါကိုပေါ်မှာသတိထားကစောင့်ကြည့်တဲ့အချိန်ဖြစ်ပေါ်လာတဲ့သဘောတရားကိုရုပ်တရားလို့မှတ်ထားပါစိတ်မှာထင်ရှားတတိထားနံတရားလို့ရှုရမည်ရုပ်ဆိုတာသည်ကိုမှာထင်ရှားတဲ့သဘောတရားကိုမှာသိတာထင်ရှားတာသည်ရုပ်တရားပါပြင်ပကနေပြီးတော့မြင်တာထင်တာတဲ့သွာလာလှုပ်ရှားနိုင်တဲ့ဒီခန္ဓာကြီးဟာရုပ်ခန္ဓာပါတွေးတတ်ကြံစီတတ်သိတတ်တဲ့သဘောကိုနံခန္ဓာလို့ပြောရပါမယ်ဒီတော့ရုပ်နဲ့နာမ်နဲ့နှစ်မျိုးတည်တာသွားပြီကိုမှာထင်ရှားရင်ရုပ်တရားစိတ်မှာထင်ရှားရင်နာမ်တရားပါအဲ့ဒီနှစ်မျိုးကိုတွေ့အောင်မြင်အောင်သိအောင်သတိထားပြီးကြည်ပါသတိထားကစောင့်ကြည့်တဲ့ချိန်ခါမှာထင်ရှားလာလိမ့်မယ်ပေါ်လာပါလိမ့်မယ်ကိုမှာတေချာစွာကြည့်လိုက်ရင်လည်းကိုပေါ်မှာဖြစ်နေတဲ့သဘောတရားတွေထင်ရှားတွေ့မြင်လာပါလိမ့်မယ်စိတ်မှာကြည်ရင်စိတ်ထဲမှာဖြစ်နေတဲ့သဘောတရားတွေထင်ရှားတွေ့မြင်လာပါလိမ့်မယ်ထင်ရှားပေါ်လွင်လာတဲ့သဘောတရားကိုအဆက်မပြတ်ကြည့်ရှုနေခြင်းဟာတရားကျင့်ကြံနေခြင်းပါတရားအလုံးမှာသတိထားရတယ်အရှုခံယုတ်နံကိုသတိထားရမယ်တရားအလုံးကသတိအလုံးပါစကားချုပ်တော့ဂတိတရားချုပ်တော့သတိတရားကျင့်သူတွေကို
ဘသူတရားပြလဲဆိုရင်တရားကပဲတရားပြတာပါဒီခန္ဓာထဲမှာရှိနေတဲ့သဘောတရားတွေသည်တရားသဘောတွေဖြစ်ပါတယ်ကိုယ်မှာထင်ရှားရင်ရုပ်တရားစိတ်မှာထင်ရှားရင်နာမ်တရားပါအဲ့ဒီနှမျိုးကိုရှုမှတ်နေတာသည်ဓမ္မနုပတနာပါတတိဦးစီးတယ်တတိကောင်းဆောင်တယ်တတိကိုရှေ့တန်းတင်တယ်တတိကိုပဓာနထားတယ်တတိထားမှတရားဖြစ်ပါတယ်တတိမထားရင်တရားမဖြစ်ပါဘူးတတိမပါဘဲတရားကျင့်လို့မရပါဘူးထိုင်တော့ထိုင်နေတာပဲတတိမပါဘူးအမှတ်တမဲ့ဒီအတိုင်းပဲထိုင်ယုံထိုင်နေတယ်ဆိုရင်တရားမဖြစ်ပါဘူးဘာလို့တရားမဖြစ်တာလဲတတိမရှိလို့ပါတရားကရှိနေတယ်တတိမထားလို့တတိထားပြီးမကြည့်လို့တရားမတွေ့တာပါကိုမလှဲ့ပြီးတော့တတိထားကြည့်စိတ်ထဲမှာပြန်ပြီးတော့တတိထားကြည့်ပါဒီတတိလေးနဲ့ကိုနဲ့စိတ်ကိုလှဲ့ပတ်ကြည့်တဲ့အခါမှာပေါ်လွင်ထင်ရှားလာတဲ့သဘောတရားဟာကိုရှုရမယ်အရှုခံတရားပါတရားထိုင်ရှားတဲ့အခါမှာဘလို့ရှုရမလဲဆိုတော့ဒီခန္ဓာကိုတက်တောင့်တက်တာနဲ့နေသာထိုင်သာရှိတဲ့အနေအထားမျိုးတက်တောင့်တက်တာဖြစ်မဲ့အနေအထားမျိုးတင်မြင်ခွေရင်ခွေကျုံကျုံထိုင်ခြင်းရင်ထိုင်ပါခါကိုဖြောင်းဖြောင်းထားဥကောင်ရှေ့တက်တဲ့ကြည့်မျက်စိအသာမှိတ်ထားပါနှာခမ်းကိုအသာဆေးပြီးတော့ဘဲဘက်လက်ကိုအောက်ကထားညာဘက်လက်ကိုအပေါ်ကတင်လက်မထိတ်လေးနှစ်ခုထိထားလိုက်ပါပြီးရင်ခန္ဓာကိုယ်တစ်ခုလုံးပြန်ကြည့်ပါဘယ်နေရာမှာအဆင်မပြေတာရှိလဲမမျှတာအချိုးမကျတာရှိတယ်လေပြန်ကြည့်ပါအားလုံးစိတ်တိုင်းကြပြီးဒီပုံစံနဲ့ဒီအနေထားနဲ့ထိုင်မဲဆိုရင်ဒီတဏှာကြီးကိုအေးအေးဆေးဆေးတက်တောင့်တက်တာနဲ့ထိုင်နိုင်ပြီဆိုရင်အသက်ရှူတဲ့နေရာကနေစပြီးရှုမှတ်အားထုတ်ကြရပါမယ်အသက်ရှူရာတိုးတွန်းတာပူအေးတာကိုရှူရမည်အသက်ရှူတဲ့စီကနေစတင်အားထုတ်မယ်ဆိုတော့အသက်ရှူလိုက်တိုင်းကိုတတိထားရပါမယ်။ဘာနဲ့အသက်ရှူတယ်လဲဆိုရင်နှာခေါင်းနဲ့အသက်ရှူတယ်လို့ပြောရပါမယ်။အသက်ရှူတဲ့အချိန်မှာနှာသီးပြားနှုတ်ဖျားလေးပေါ်မှာတတိထားကြည့်လိုက်ပါ။နှာသီးပြားလေးမှာတတိထားပြီးကြည့်ပါ။လေးရှူထုတ်တယ်။လေးရှူသွင်းတယ်။ဒီနှာခေါင်းပြားလေးနှာခမ်းပြားလေးတွန်းတိုက်ပြီးတော့လေဝင်သွားတယ်ထွက်သွားတယ်တိုးတွန်းပြီးတော့ဝင်သွားတယ်ပြန်ပြီးတော့ထွက်လာတယ်နှာသီးဖျားမှာအေးသွားတယ်ပူသွားတယ်လို့သဘောတရားတွေတွေ့ရပါလိမ့်မယ်ရှူသွင်းတဲ့အချိန်ရှူထုတ်တဲ့အခါလေတိုးထိပ်သွားတဲ့နေရာတတိထားကြည့်ပါအသက်ရှူတဲ့အချိန်ခါမှာတိုးတွန်းတဲ့သဘောတရားတိုးတဲ့သဘောတွန်းတဲ့သဘောရှိနေတယ်ဖြစ်နေတယ်လေးတိုးပြီးတော့ဝင်လာတယ်ပြန်တွန်းကန်ပြီးတော့ထွက်သွားတယ်နှာသီးပြားမှာပူတဲ့သဘောတရားတွေဖြစ်လာတယ်အေးတဲ့သဘောတရားတွေဖြစ်လာမယ်အပြင်ကလေးရှူသွင်းတဲ့အခါမှာအေးမယ်ကိုယ်ထဲကလေးကိုပြန်ရှူထုတ်လိုက်တဲ့အခါမှာပူခြင်းလဲပူလိမ့်မယ်နှွေးခြင်းလဲနှွေးလိမ့်မယ်အဲ့ဒီတိုးတာတွန်းတာပူတာအေးတာဒီရုပ်တရားပါကိုမှဖြစ်တာဟာရုပ်တရားသဘောပါစိတ်မှဖြစ်တာနာမ်တရားသဘောပါနှာသီးပြားဆိုတာဒီကိုလားစိတ်လားဆိုတော့ကိုအင်္ဂါအစိတ်ပိုင်းတစ်ခုပါကိုနဲ့ဆက်ဆက်ဖြစ်လာတဲ့သဘောတရားဟာရုပ်တရားဖြစ်ပါတယ်နှာသီးပြားနှာခေါင်းပြားမှာလေးရှူသွင်းလိုက်တဲ့အခါရှူထုတ်လိုက်တဲ့အခါမှာရှုမှတ်ရမယ့်သဘောတရားတွေပေါ်လာပါတယ်တိုးတာရုပ်သဘောပါဒီကိုနဲ့ဆက်ဆက်ပြီးတော့ဖြစ်တယ်ကိုမှာထင်ရှားတဲ့တိုးတဲ့သဘောဖြစ်လာတယ်ကိုဆိုတဲ့အထဲမှာအကုံအကျုံးဝင်သွားပါတယ်သဘင်ဖျားကနေခြေပြားတိုင်အောင်အကုံပါဝင်ပါတယ်မျက်စိတွေနှာခေါင်းတွေပါးစပ်တွေလက်တွေခြေတွေခေါင်းတွေအားလုံးပါသွားပါတယ်
အသက်ရှူရာတင်းတောင်တာလှုပ်ရွေတာကိုရှူရမည်အသက်ရှူတဲ့အခါမှာတင်းမယ်တောင်မယ်လှုပ်မယ်ရွေမယ်ဒီသဘောတွေထင်ရှားတဲ့ဖြစ်တတ်ပါတယ်ဒါတွေဟာလဲရှုပ်တရားတွေပါပဲအသက်ရှူတဲ့အချိန်ခါမှာနှာသီးပြားမှာတင်းတလူလူတောင့်တလူလူတချို့ကလည်းတွေ့တယ်တယောက်နဲ့တယောက်တော့တူချင်မှတူပါလိမ့်မယ်ကိုကပူရာလေးကိုတွေ့တယ်ဆိုရင်ပူရာကိုရှုမှတ်အေးရာတွေ့ရင်အေးရာကိုရှုမှတ်ပါမိမိဘာသာတတိထားကြည့်နိုင်ပါတယ်ကို့အတီထဲမှာကို့တတိထားကြည့်လိုက်တဲ့အခါဘာပေါ်တယ်လဲဘလို့ဖြစ်တယ်လဲဆိုတာကြည့်ရမှာပါတူတာတွန်းတာပူရာအေးတာလှုပ်တာရွေ့တာတင်းတာတောင့်တာတွေရှိနေတယ်ဖြစ်နေတယ်အဲ့ဒီသဘောတရားတွေဟာရုပ်တရားတွေပါဘယ်မှာသတိထားရမှာလဲဆိုတော့နှာသီးပြားမှာဖြစ်ပါတယ်နှာသီးပြားမှာသတိထားကြည့်တဲ့အခါပေါ်လာတဲ့သဘောတရားအသက်ရှူတိုင်းရှူတိုင်းမှာပေါ်လာတွေ့လာတဲ့သဘောတရားတွေကိုသတိထားရှုမှတ်ပါအသက်ရှူလိုက်တိုင်းရှူလိုက်တိုင်းမှာတတိထားကြည့်တတ်မယ်ဆိုရင်တရားဖြစ်နေပါတယ်အသက်ကတော့ရှူနေတာပဲတရားအထုတ်တဲ့အချိန်မှလည်းရှူနေတာပဲအာမထုတ်တဲ့အချိန်မှလည်းရှူနေတာပဲတတိထားတဲ့အချိန်မှလည်းရှူနေတာပဲတတိလွတ်ထားတဲ့အချိန်မှလည်းရှူနေတာပါပဲထမင်းစားရင်၊တွားရင်၊လာရင်၊အိတ်နေရင်လည်းအသက်မရှူတဲ့အချိန်မရှိပါဘူးအချိန်တိုင်းအချိန်တိုင်းအသက်ရှူနေတာပါဒါပေမဲ့အသက်ရှူလိုက်တိုင်းရှူလိုက်တိုင်းမှာတရားမဖြစ်ပါဘူးတတိထားနေမှတရားဖြစ်ပါတယ်အသက်ရှူတဲ့နေရာမှာတတိထားကြည့်တာကိုကိုအခြေခံအရှုခံထားပြီးရုပ်ကိုရှုမှတ်ထားပါစိတ်မှာထင်ရှားတဲ့သဘောတရားကတော့နံတရားဖြစ်ပါတယ်နှာသီးပြားမှာတတိကပ်ပြီးအသက်ရှူလိုက်လို့တိုးတယ်လို့ဖြစ်သွားတဲ့အချိန်မှာအော်တိုးသွားပါလားလို့သိလိုက်တဲ့အသည့်တွန်းမှန်သိတဲ့အသည့်ဟာနံတရားပါတွန်းကံပြီးထွက်သွားချိန်လေးမှာတွန်းကံမှန်သိလိုက်တယ်ပူတယ်လို့သိတယ်အေးတယ်လို့သိတယ်ဆိုတာတွေဒီနံတရားတွေပါပူတာကရုပ်ပူမှန်သိတာကနံအေးတာကရုပ်အေးမှန်သိတာကနံပါပူတာကိုသတိပြုမိတယ်ဆိုရင်ရုပ်ကိုတွေ့တာပါတတိထားတဲ့အခါပူတယ်ဆိုရင်ရုပ်ပူတာပါလားလို့သိလိုက်တယ်ဆိုရင်နံဖြစ်ပါတယ်တိုးတယ်ဆိုရင်ရုပ်တိုးမှန်းသိတာကနံလှုပ်တယ်ဆိုရင်ရုပ်လှုပ်မှန်းသိတယ်ဆိုရင်နံပါနှာသီးပြားမှာတခုခုဖြစ်လာတယ်ဖြစ်လာတဲ့သဘောတရားဟာရုပ်တရားပါကိုယ်နဲ့ပတ်သက်ပြီးတော့ဖြစ်လာရင်ကိုယ်မှာထင်ရှားရင်ရုပ်စိတ်မှာထင်ရှားရင်နံလို့ရှုမှတ်ရပါမယ်။နှာသီးပြားမှာရှုမှတ်လို့မရရင်ဘယ်နေရာမှာရှုမှတ်မလဲ။ဒီခန္ဓာကိုယ်တစ်ခုလုံးရှုမှတ်စရာကြီးပါပဲ။စိတ်အာယုံပြန့်လွင်နေရင်ပြန့်လွင်နေမှန်းသိနေရင်တတိရှိလိုပါပဲ။ Ready ပါ 1 2 3 In into win it ဟုတ်ကဲ့ပါထထရေဒါဆိုလို့ရှိရင်ဒီကနေ့ရမုန်းနေအားလုံးကိုကျွန်တော်တန်လူကြီးမင်းနဲ့အားလုံးလည်းရေခုံနေတယ်။တစ်ချိန်မှာတစိတ်ပဲဖြစ်ပေါ်နေသည့်ဖြစ်စေတခြားအာယုံမျောပါသွားသည့်အတိုင်းအောင်တတိလေးနဲ့ဉာဏ်ကလေးနဲ့တည်ပြီးနေတဲ့အခါတတိစိတ်ဝင်လာတဲ့အတွက်ပြန့်လွင်နေတဲ့စိတ်ကိလေသာစိတ်တွေပျောက်သွားနိုင်ပါတယ်ရှင်မာတိုးတာလှုပ်ရွေတာတုံနာခုံနာရှူရမည်ရှင်မာတတိကပ်ထားကြည့်လိုက်တဲ့အခါမှာတတိတိတ်နဲ့တုံနေမယ်ခုံနေမယ်လှုပ်နေမယ်ရွှေ့နေမယ်တိုးတုံခုန်လှုပ်နေတဲ့သဘောတရားကိုရှုမှတ်မယ်ဆိုရင်ရုပ်လို့ရှုမှတ်ရပါမယ်ရှင်ဘက်ကြီးဆိုတဲ့ပုံတံမပါပါစေနဲ့ရှင်ဘက်ဆိုတဲ့အသားစုအသားဆိုင်တွေမပါပါစေနဲ့တုံခုန်လှုပ်ရွေ့တဲ့သဘောတရားလေးကိုပဲရှုမှတ်ရပါမယ်အသက်ရှူသွင်းလိုက်တဲ့အချိန်ခါမှာတတိတိတ်နဲ့တုံမယ်ခုန်မယ်လှုပ်နေမယ်ဘာတရားလဲဆိုရင်ရှုတရားပါတုံနယ်လို့သိတယ်ခုံနယ်လို့သိတယ်
လှုပ်တာရွေ့တာတွေကိုသိတယ်ဒါဟာနန်တရားဖြစ်ပါတယ်ဝိပဿနာရဲ့အာယုန်သည်ရုပ်နှင့်နာမဒါကြောင့်ရုပ်နံကိုအာယုန်ပြုနေတဲ့အချိန်ဟာဝိပဿနာဖြစ်နေတဲ့အချိန်မှာဝိပဿနာဆိုတာရုပ်ဖြစ်စေနံဖြစ်စေတခုခုကိုအာယုန်ပြုပါရုပ်တရားအာယုန်ပြုမယ်နံတရားကိုအာယုန်ပြုမယ်ဆိုရင်ဝိပဿနာဖြစ်ပါပြီရုပ်တရားနံတရားမဟုတ်ဖဲနဲ့တခြားအာယုန်တွေကိုရောက်သွားပြီးတခြားသောပြင်ပအာယုန်တွေပြုမယ်ကောင်းရောက်မယ်အိမ်ရောက်ဈေးရောက်မြို့ရောက်တောရောက်ဟိုလူဒီလူတတိယမယ်အဲ့ဒီအခါကျရင်ရုပ်နံအပေါ်မှာအာယုံမရောက်တော့တဲ့အတွက်ဝိပဿနာမဖြစ်တော့ပါဘူးဝိပဿနာဖြစ်ချင်ရင်ရုပ်နံအာယုံမကင်းရပါဘူးဝိပဿနာကြင့်ကြံပွားများအားထုတ်နေသူဟာရုပ်နံနေတဲ့ကနေကင်းကွာသွားလို့မရပါဘူးရုပ်နံနေတဲ့ကနေထွက်လို့မရပါဘူးရုပ်ဒါမှမဟုတ်နံတစ်ခုခုကိုအာယုံပြုရပါမယ်ဒီတော့နာသီးပြားမှာရှုမှတ်လို့ရှိရင်ရင်မှာတတိတ်တိတ်နဲ့တုံခုံလှုပ်ရွေ့နေတဲ့သဘောတရားတွေကိုရှုမှတ်မယ်ဆိုရင်တတိတ်တိတ်နဲ့တုံတိုင်းခုံတိုင်းလှုပ်တိုင်းရွေ့တိုင်းမှာဘာတရားပေါ်မလဲရုပ်တရားပေါ်ပါမယ်သိလိုက်တယ်ဆိုရင်နာမ်တရားပေါ်မယ်ကိုယ်နဲ့ဆက်ဆက်ရင်ရုပ်စိတ်နဲ့ဆက်ဆက်ရင်နာမ်ပါစိတ်နဲ့ဆက်ဆက်တယ်ဆိုတာသိခြင်းဖြစ်ပါတယ်အဓိကအားဖြင့်နန်တရားရဲ့အလုတ်ကတိတဲ့အလုတ်ကိုလုတ်ပါတယ်။တတ်တော်ဘိခဝေဘိခုဝိဟရိယတံပ္ပစာနောအယံဝောအမာကံအနုတ္တနိဘိခုတန်တရားဘေးကိုမြင်တတ်ကြကုန်သောဘိခဝေခြေသားယဟန်တို့တတ်တော်တတိရှိလျက်ဝိဟရိယနေကြပါတံပ္ပစာနောတိလျက်တိတတ်သောတတိတံပ္ပစဉ်နှင့်ဝိဟရိယနေကြပါတတ်တော်တတိရှိလျက်ဝိဟရိယနေရ၏တံပ္ပစာနောတိလျက်ဝိဟရိယနေရ၏တတိလေးဖြင့်တိပြီးနေပါအယံဤသာသနာ၌တတိဉာဏ်ပညာဟူသည်ဝောတုံမာကံတင်းချစ်သားတို့အားအမာကံငါဖျားဤအနုတ္တနိတန်တရာဖြည့်ရင်ကောင်းမြတ်သောအဆုံးမပြီးသည်လို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့ပါတယ်ကြွားလှမ်းကိုက်မှာခြားကိုက်မှာပေါ်ရာရုပ်လို့ရှုရမည်ထိုင်ရာကနေတဏီယာယာကိုတွားမယ်ဆိုတဲ့အချိန်ခါမှာခြေောက်ကိုကြွားတယ်ခြေစုံရက်ပြီးတော့တဏီယာကိုလှမ်းတော့မယ်ဆိုရင်အရင်ဦးဆုံးခြေောက်ကိုကြွားတယ်ကြွားလိုက်ပြီးတော့ရှေ့ကိုလှမ်းပါတယ်စပြီးကြွားတယ်ဆိုုံနဲ့ဒီနေရာကမရွေသေးပါဘူးပြန်ချလိုက်ဒီနေရာပဲရှောက်မယ်ရှေ့တိုးခြင်းနဲ့တွားခြင်းနဲ့ဆိုရင်ဘာလုပ်ရမလဲလှမ်းရတယ်ကြွားတယ်လှမ်းတယ်လှမ်းပြီးရင်ဒီခြေထောက်အောက်ကိုချတယ်ခြေလန်းတလန်းမှာကြွားတာရဲလှမ်းတာရဲချတာရဲသုံးချက်တွေ့ပါမယ်ကြွားလိုက်တဲ့အခိုက်တန်လေးမှာဘာဖြစ်နေလဲဘလို့သဘောတရားတွေပေါ်လဲဆိုတာကြည့်ရပါမယ်ကြွားနေတဲ့အခိုက်တန်ခြေထောက်အောက်ပိုင်းမှာဘလို့သဘောတရားတွေပေါ်နေတယ်ဖြစ်နေတယ်ဆိုတာကြည့်လိုက်ပါကြွားနေတော့ခြေထောက်ကြွသွားအောင်မြင့်သွားအောင်မြောက်တင်ရတော့လေးပါတယ်လေးတဲ့သဘောတရားသည်ရုပ်သဘောတရားပါကြွတင်လိုက်တဲ့အချိန်ကမှတကောက်ကျော်ကွေးသွားတယ်ဒူးစရဲ့အနောက်ဖက်တကောက်ကွေးမှာရှိနေတဲ့အကျော်တွေကခောက်သွားမယ်အပြင်ဘက်ကအကျော်တွေကတင်းသွားပါတယ်အဲ့ဒီခဏလေးမှာဖြစ်လာတဲ့သဘောတရားကိုကြည်ပါတင်းသွားတဲ့သဘောရော့သွားတဲ့သဘောတွေတွေ့ရပါလိမ့်မယ်တင်းတဲ့နေရာကတင်းရော့တဲ့နေရာကရော့အဲ့ဒီတင်းနေရော့တယ်ဆိုတဲ့သဘောတရားသည်ရှုပ်တရားပါလှမ်းလိုက်တဲ့အချိန်ခါမှာလဲခြေထောက်ကဆန့်သွားတယ်အဲ့ဒီအချိန်ခါမှာလဲအသားစုအသားဆိုင်တွေဒီနေရာကနေပြီးတော့ရှေ့တိုးသွားတယ်ဆိုတော့တွန်းပို့လိုက်တဲ့သဘောတွန်းကန်လိုက်ရတဲ့သဘောလှုပ်သွားရွှေ့သွားတဲ့သဘောတွေပေါ်လာပါတယ်
တွန်းနာသည်ဘာသဘောလဲဆိုရင်ရုပ်သဘောပါတရားပါအာယုံပြုပါရုပ်တရားလို့ရှုမှတ်ပါကြွားလှမ်းခိုင်မှာခြားခိုင်မှာတိယာနံလို့ရှုရမည်ကြွားနေတဲ့အခိုက်အတန့်မှာဖြစ်ပေါ်နေတဲ့သဘောတရားတွေကိုသိရမယ်လှမ်းရင်လှမ်းတယ်လှုပ်ရင်လှုပ်တယ်ရွေ့ရင်ရွေ့တယ်လေးရင်လေးတယ်ပော့ရင်ပော့တယ်လို့သိရသည်နံတရားပါလှမ်းနေတဲ့အချိန်ခါမှာတရွေ့ရွေ့နဲ့ရှေ့ကိုတွန်းနေတယ်ရွေ့နေတယ်လို့သိနေမယ်သိနေတာသည်နံတရားပါချလိုက်တဲ့အချိန်ခါမှာလဲခန္ဓာကိုယ်အောက်ပိုင်းမှာဆန့်သွားမယ်အလေးချိန်တွေလွတ်ချလိုက်တယ်လွတ်သွားတဲ့သဘောပေါ်လာတယ်တောင်တင်းထားရကနေလွတ်ချလိုက်တော့ရှော့ချလိုက်တော့ပော့သွားတဲ့သဘောရော့သွားတဲ့သဘောပေါ်လာပါတယ်ဒီသဘောတရားသည်ရုပ်တရားတွေပါသိနေတာကနံတရားဖြစ်ပါတယ်ကြွတဲ့အခိုက်လှမ်းတဲ့အခိုက်ခြားတဲ့အခိုက်ဖြစ်နေတာသည်ရုပ်တရားပါဖြစ်နေတာတွေကိုသိနေတာသည်နံတရားဖြစ်ပါတယ်ထိုင်ပြီးနေတာမှတရားကျင့်တာမဟုတ်ပါဘူး။သွားလာနေရင်လဲလျောင်းနေချိန်မှာလဲတရားကျင့်ရင်ရနိုင်ပါတယ်။သွားရက်ထိုင်လျောင်းအစဉ်ပြောင်းတတိကောင်းစွာရှိရမည်။သွားတာရဲ့ရက်တာရဲ့ထိုင်တာရဲ့လျောင်းတာရဲ့တဏှာကနေတဏှာသွားနေတတ်တယ်။ဒါမှမဟုတ်မမတ်ရက်နေတယ်ထိုင်နေမယ်ဒါမှမဟုတ်လဲလျောင်းနေမယ်ဒီလိုပဲထိုင်လိုက်သွားလိုက်နေကြည့်ပဲမနေနိုင်ပါဘူးရက်တဲ့အခါလဲရက်ရအောင်မယ်ရက်တဲ့အချိန်လဲအလွတ်မနေပါနဲ့ရက်တဲ့အချိန်ခါမှလဲရှုမှတ်နေရပါမယ်ချင်းစုံမမတ်ရက်ပြီးခြေဘဝနဲ့ကျန်းပြင်တွေနဲ့ထိနေမယ်ဒါမှမဟုတ်ရင်ဒီမှာခင်းထားတဲ့အခင်းတွေနဲ့ခြေထောက်နဲ့ထိနေပါမယ်ထိနေတာဒီရုပ်ထိမှန်းတိရသည်နံမှာထိလိုက်တော့ကျန်းလိုက်တာကျန်းညံတန်တန်ကြီးနင်းမိထိမိတဲ့အချိန်ခါမှာကျန်းတဲ့သဘောတရားပေါ်လာမယ်ကျန်းတာသည်ရုပ်ကျန်းမှန်းတိရသည်နံတရားပါအောက်ကအခင်းလေးကနူးနူးညံ့ညံ့လေးတိမ်တိမ်မွေ့မွေ့ပျော့ပျော့ပြောင်ပြောင်လေးခင်းထားတယ်နင်းလိုက်တဲ့အချိန်ခါမှာနူးညံ့ပျော့ပြောင်တာတွေ့ရပါလိမ့်မယ်နူးညံ့ပျော့ပြောင်နေတာသည်ရုပ်တရားပါနူးညံ့မလားလို့သိနေတာဒီနံတရားဖြစ်ပါတယ်။ကိုလေးချိန်ကဒီခြေထောက်ပေါ်မှာပဲမိခိုတည်နေရပါတယ်။တကိုယ်လုံးရဲ့အလေးချိန်ဟာဒီခြေထောက်မှာစုနေပါတယ်။အပေါ်ကနေဖိထားတော့လေးတဲ့သဘောပေါ်ပါတယ်။လေးတဲ့သဘောဒီရုပ်လေးမှန်းသိတာဒီနံမှာမမတ်ရက်နေချိန်မှာခန္ဓာကိုယ်ရှေ့နောက်တောင်မြောက်ရင်းရင်ပြီးမသွားအောင်ထိန်ထားရတာရှိတယ်ခြေထောက်နှစ်ချောင်းနဲ့ယက်နေတယ်ဆိုပေမဲ့အကျောတွေကအလုလုနေရတယ်ဒီအကျောတွေကထိန်နေရတယ်ထိန်ရတဲ့သဘောတွေကိုသိနေတယ်တတိထားကြည့်လိုက်လို့ဒီခန္ဓာကိုယ်မှာထိန်ထားတဲ့သဘောတင်းတောင်နေတဲ့သဘောတွေတွေ့ရပါမယ်ဒီသဘောတရားတွေသည်ရုပ်တရားသိနေတာသည်နံတရားပါဒါကယက်နေတဲ့အချိန်ခါမှာတတိထားပြီးတော့ရှုမှတ်ပုံရှုမှတ်နေပါကိုယ်အိယာတဲ့ကိုဝင်ပက်လက်ကလေးတစောင်းကလေးအိယာထဲမှာလဲလျောင်းပြီးတော့နေမယ်အဲ့ဒီအချိန်ခါမှာခေါင်းအုပ်နဲ့ခေါင်းနဲ့ထိနေမယ်ထိတာကရုပ်သိနေတာကနာမခေါင်းအုပ်နဲ့ခေါင်းနဲ့ထိနေပြီးလျောင်းနေတဲ့အချိန်ခါလေးမှာအသက်ရှူတာလေးပြန်အာရုံပြုလို့ရပါတယ်နှာသီးပြားမှာတတိကပ်ပြီးအသက်ရှူတိုင်းပေါ်လာတဲ့တုံနေခုံနေလှုပ်တယ်တွန်းကန်လှုပ်ရှားနေတဲ့သဘောတရားသည်ရုပ်ပါတိနေတာကနာမသွားရက်ထိုင်လျောင်းဣရိယာပုတ်လေးပါကိုယ်အနေထားတွေပြောင်းပြန်ပေမဲ့ရုပ်နံအာယုံပြောင်းမသွားရပါဘူးရုပ်အာယုံဒါမှမဟုတ်နံအာယုံရှိနေရပါမယ်ပြူပြောကြံရာချိန်တိုင်းမှာပေါ်ရာထင်ရာရှူရမည်။ကာယကံအမှုကိုယ်နဲ့ပြုမယ်။ဝစီကံနှုတ်ကပြောမယ်။မနောကံစိတ်ကကြံလိမ့်မယ်။ကာယကံဝစီကံမနောကံ
ပြူပြောကြံတဲ့အချိန်တိုင်းမှာရုပ်နဲ့အာယုံကိုရှုပွားနေရပါမယ်။ကိုယ်နဲ့ပြုတယ်ဆိုတာဒီခန္ဓာကိုယ်နဲ့ကိုယ်အင်္ဂါအစိတ်ပိုင်းလက်နဲ့ခံနေအရာဝတ္ထုတစ်ခုကိုခံပါတယ်။ရေချိုးမယ်ဆိုရင်ရေခွက်ကိုခြင်နေထမင်းစားတဲ့အခါမှာထမင်းလုတ်ကိုစုပ်တယ်။ဇွန်းကိုခြင်နေခြင်နေတာယူနေတာလှုပ်ရှားနေတာကိုယ်နဲ့ထိနေတာဒီကာယကံမှာနှုတ်ကနေပြီးတော့စကားတွေပြောဆိုနေမယ်ရွတ်ဖက်နေမယ်ကြက်မှတ်နေမယ်ဒါကနှုတ်ကပြောတဲ့ဝစီကံမှာစိတ်ကကောင်းတာမကောင်းတာတွေးနေကြံနေတာကမနောကံမှာကာယကံဝစီကံမနောကံကံသုံးပါးစလုံးကိုဘယ်အခါမှလွတ်မထားရပါဘူးကာယကံပြုနေတဲ့အခါမှာလည်းပဲထင်ရှားတဲ့ရုပ်နာမ်ကိုကြည့်ဖို့လိုပါတယ်ကာယကံကိုပြုနေတဲ့အချိန်ခါမှာရုပ်တရားသည်ဘယ်နေရာကထင်ရှားလဲနာမ်တရားသည်ဘာထင်ရှားလဲကြည့်ရမယ်ရှုမှတ်ရပါမယ်ဝစီကံနှုတ်ကပြောဆိုနေတဲ့အချိန်ခါရုပ်စုကြက်မှတ်နေတဲ့အချိန်ခါမှာပေါ်ထွက်လာတဲ့အတန်ကြားတဲ့အတန်ဒီရုပ်တရားပါနားစီကိုရောက်လာမှနားနဲ့ထိခိုက်မှကြားတယ်နားထဲအတန်တွေဝင်မလာရင်မကြားရဘူးဒါကြောင့်အတန်ဒီဒီခန္ဓာကိုယ်နဲ့ဆက်ဆက်နေတယ်ဒီခန္ဓာကိုယ်ကိုအကြောင်းပြုပြီးမှဖြစ်ပေါ်လာပါတယ်စကတန်တွေထွက်ပေါ်တဲ့နေရာကိုကြည့်လိုက်ရင်လည်းနှက်ခမ်းပြားကနေထွက်လာပြီအဲ့ဒီတော့ဒီအတန်ဖြစ်ပေါ်လာတဲ့နေရာဒီခန္ဓာကိုယ်ပါဒီအတန်တွေထိခိုက်ပြီးကြားနေတဲ့နားဆိုတာလေဒီခန္ဓာကိုယ်ပါပဲ။ဒါကြောင့်အတန်ဒီကိုယ်နဲ့ဆက်ဆက်နေတဲ့ရုပ်တရားပါ။ဝစီကံအနေနဲ့စကားတွေပြောကြ၊စကတန်တွေကြားကြတဲ့အချိန်ခါမှလည်းပေါ်လွင်ထင်ရှားနေတဲ့ရုပ်နာမ်တွေကိုရှုမှတ်နေရပါမယ်။မနောကံစိတ်အမှုရာတွေဖြစ်ပေါ်နေတဲ့အချိန်ခါမှလည်းနာမ်လို့ရှုမှတ်နေရပါမယ်။ရှုမှတ်ရမယ့်ရှုခွက်ကရုပ်နာမ်နှစ်မျိုးတည်းပါ။ကိုယ်ကံအမှုမှာကိုယ်နဲ့ပြုနေတာကရုပ်တိနေတာကနာမ်ဝစီကံအမှုမှာအတန်ဆိုတာရုပ်ပါကိုယ်ပံဝင်ခြင်းမှာပေါ်ထွက်နေတယ်ကြားနေရတယ်စကတန်တို့လေတိုက်တန်တို့မိုးရွာတန်တို့ဒီအတန်တွေကိုဒါကရည်တန်ဒါကစုညံတန်လို့သိရင်နာမ်မနောကံစိတ်အကြံစီမှာဆိုရင်တမျိုးသာရှိပါလိမ့်မယ်နံတရားပါအချိန်တိုင်းအချိန်တိုင်းနေရာတိုင်းနေရာတိုင်းမှာဝစီကံမနောကံလွတ်တဲ့အချိန်မရှိပါဘူးတတိလေးသာထားလိုက်ပါအချိန်မရွေးနေရာမရွေးမှာတရားကျင့်လို့ရပါတယ်ခန္ဓာရှိရာကြည်နေပါလျင်စွာသိဉာဏ်ပေါ်လာမည်ခန္ဓာထဲမှာဖြစ်နေတဲ့သဘောတရားကိုကြည်နေပါခန္ဓာထဲမှာရှိနေတာသည်ရုပ်နဲ့နာမ်ကိုဖြစ်စေစိတ်ဖြစ်စေရုပ်တရားဖြစ်စေနာမ်တရားဖြစ်စေတတိထားကြည်နေရပါမယ်ရှုဉာဏ်နဲ့ကြည်နေရပါမယ်တတိနဲ့ကြည်ပါဉာဏ်နဲ့ကြည်ပါဉာဏ်နဲ့ကြည်တယ်ဆိုတာဘေဟာကရုပ်ဘေဟာကနာမ်လေးလို့ခွဲခြားပြီးသိအောင်ကြည်နေတဲ့အသိဉာဏ်ပါဒါရုပ်ပဲဒါနာမ်ပဲလို့သိနေတဲ့အသိဉာဏ်ပါအဲ့ဒီလိုဉာဏ်ကသိအောင်မြင်အောင်ပြပေးတာကတတိပါရုပ်နံလို့သိနေတာကအသိဉာဏ်ပါကြင့်ကြံရှုမှတ်လိုက်ပါမှဉာဏ်ပေါ်လာပါတယ်တတိမရှိဘဲအမှတ်တမဲ့ဒီအတိုင်းနေလို့ရှိရင်အဲ့ဒီဉာဏ်မျိုးမပေါ်ပါဘူးတရားအားထုတ်တယ်ဆိုတာရှိတာကြည်နေတာပါကိုယ်ရှိတဲ့သဘောတရားတွေကိုတတိလေးနဲ့ကြည်နေတာပါရုပ်တရားထင်ရှားရင်ရုပ်လို့ရှုမှတ်နေမယ်နံတရားထင်ရှားရင်နံတရားလို့ရှုမှတ်နေမယ်ဆိုရင်ဉာဏ်တွေပေါ်ထွက်လာပါလိမ့်မယ်ဝိပဿနာဉာဏ်တွေပေါ်ထွက်လာပါလိမ့်မယ်ဝိပဿနာဉာဏ်တွေအစဉ်စဉ်ပေါ်ပြီးဆိုရင်ပေါ်လာတဲ့ဝိပဿနာဉာဏ်တွေအခြေခံပြီးမဉဏ်ဖူဉဏ်ထက်ဆင့်ပေါ်လာပါလိမ့်မယ်သိဉာဏ်ပေါ်မှမတ်ဖူရနိဗ္ဗာန်ရှာလိမ့်မည်ခန္ဓာကြီးကိုကြည်နေတဲ့အခါမှာအသိဉာဏ်ပေါ်လာပါတယ်ဒီခန္ဓာကိုယ်ကိုတတိထားစောင့်ကြည့်နေတဲ့
အရှုဉာဏ်နဲ့ကြည်ပါများရှုပါများတဲ့အခါမှာခန္ဓာရဲ့သဘောတရားကိုနားလည်လာပါမယ်။ရုပ်သဘောတွေကိုနားလည်လာပါမယ်။နာမ်သဘောတွေကိုနားလည်လာပါတယ်။ကိုယ်ကိုယ်တိုင်သဘောပေါက်နားလည်တဲ့အသိဉာဏ်ရအောင်အရှုဉာဏ်နဲ့ရင်းမှရှာနိုင်ပါတယ်။အရှုဉာဏ်မပါဘဲနဲ့တော့အသိဉာဏ်မပေါ်နိုင်ပါဘူး။အသိဉာဏ်မပေါ်ဘဲနဲ့မဉဏ်ဖူဉဏ်လည်းဘလူးမှမရနိုင်ပါဘူး။ဒါကြောင့်နိဗ္ဗာန်ရဖို့မဉဏ်ဖူဉဏ်ရဖို့အရေးကြီးတာဒီအရှုဉဏ်ပါ။အရှုဉဏ်ကလည်းအရှုခံမှန်မှရှားပါမယ်။အရှုခံဟာယုတ်ဉဏ်ဖြစ်ကိုဖြစ်နေရပါမယ်။အရှုခံယုတ်ဉဏ်ကိုမပြတ်ကြည့်နေရမယ်။ကြည့်တယ်ဆိုတာဉဏ်နဲ့ကြည့်တာပါ။ဉဏ်မျက်လုံးနဲ့ကြည့်ခြင်းဖြစ်ပါတယ်။ပဂရိမျက်စိမျက်လုံးမှိတ်ထားပါဘသူတွေဘာလုပ်နေတယ်လဲလိုက်မကြည့်ပဲခန္ဓာကိုညံနဲ့ကြည့်ပါခန္ဓာအရှိကိုညံနဲ့ကြည့်နေပါညံနဲ့ကြည့်တဲ့အခါမှာပေါ်လာတဲ့အသိဉာဏ်သည်မဉ္ဉံဖူဉံကိုဖန်တီးပေးပါမယ်နိဗ္ဗာန်ကိုရယူပေးပါမယ်လိုချင်တဲ့အရာတွေကိုရအောင်လုပ်ပေးပါလိမ့်မယ်တရားအားထုတ်တဲ့အချိန်ခါမှာအဓိကလိုရင်းကိုယ့်ရဲ့ခန္ဓာမှာတည်ထားပါ။ရုပ်နာကိုတွေ့မြင်အောင်ရှုမှတ်ပွားများပါ။ပေါ်လာတဲ့ရုပ်နာ၊ထင်ရှားလာတဲ့ရုပ်နာ၊ပေါ်လွင်ထင်ရှားတဲ့ရုပ်နာကိုမပြင်းမရိကြိုးစားပြီးထက်ခါထက်ခါရှုမှတ်နေပါလို့တိုက်တွန်းခြင်းပါတယ်။ဘဝကိုဉာဏ်ဖြင်းအောင်လုပ်နိုင်သောအရာသည်တတိမပါ၊ဉာဏ်မပါမှုပင်ဖြစ်ပါတယ်။ကိုယ်မှာထင်ရှားရင်ရုပ်တရားစိတ်မှာထင်ရှားရင်နန်းတရားလို့အရှုခံထားရမယ့်တရားနှမျိုးကိုမပြတ်မလတ်တရဆက်ဆက်ခါဆက်ခါနဲ့ဖြစ်နေအောင်ရှုမှတ်နေမယ်ဆိုရင်အသိဉာဏ်တွေပေါ်လာပါမယ်။နိဗ္ဗာန်တန်အောင်ခရီးပောက်ပါလိမ့်မယ်။နိဗ္ဗာန်တန်အောင်ခရီးပောက်အောင်ကြင်ကြံပွားများအားထုတ်နိုင်ပြီးဒုက္ခခတ်သိမ်းမြင့်ရအမှန်မြတ်နိဗ္ဗာန်ကိုလျှင်မြန်လွယ်ကူစွာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြပါစေလို့ကျောင်းမင်းသားကြီးပြည်သက်များအတွက်တောင်းပြီးတရားဓမ္မမျှဝေလိုက်ပါတယ်ဝိပဿနာဉာဏ်ဆိုတာဘေးဟာရှု၍ဖြစ်သည်စွဲလန်းနိုင်ရာငါးခန္ဓာမှန်စွာရှု၍ဖြစ်သည်ဘေးအကျိုးငါထုခန္ဓာဘေးခါရှုရပါသည်မစွဲဖို့ရာဖြစ်စေမှာမှန်စွာရှုရပါသည်ဖြစ်ခိုက်မရှုယုံနံစုဆွဲမှုဝင်ရောက်သည်မြဲတယ်ကောင်းတယ်ငါကောင်းတယ်တကယ်ထင်ထက်သည်ဖြစ်တိုင်းမှတ်ရှုယုံနံစုဆွဲမှုကင်းပြောက်သည်မမြဲစင်ရဲ့သဘောပဲညံနေရှင်တော်သည်ဆွဲမှုကင်းပြောက်မလန်းပေါက်ဆက်ရောက်နိဗ္ဗာန်ပြီဝိပဿနာရှုနီးမူသည်စီတိမ့်စီထားရမည်